အာဖရိကလောကလာစာအများဆုံးကစားသမား၅ယောက်ကဘသူတွေလဲအာဖရိကလောကလာစာအများဆုံးကစားသမား၅ယောက်ကပြည်သူတွေနဲ့ရင်းနှီးပြီးသားဖြစ်ပါတယ်ဇော်ဒီလီကိုပြောင်းရွှေ့သွားခဲ့တာကြောင့်မာရက်နဲ့မာနီတို့ကထိတ်ဆုံးနေရာကိုရောက်လာပါတယ်အယ်ဂျီးရီးယားတောင်ပံကစားသမားမာရက်ကအေယာလီကိုပေါင်တန်း30နဲ့ရောက်လာပါတယ်စာချုပ်ကလာမယ့်2029အထိဖြစ်ပါတယ်။သူဟာတနှစ်ကိုပေါင်45တန်းရမှာဖြစ်ပြီးတပတ်ကိုပေါင်136,500တရက်ပေါင်132,300ရရှိမှာဖြစ်ပါတယ်။ဒုတိယလိုက်တာကအနာစာကိုရောက်ရှိသွားခဲ့တဲ့စီနီဂေါတောင်ပံတိုက်စစ်မှုမာနေပါ။မာနေကတနှစ်ကိုပေါင်34တန်းကျော်တပတ်ပေါင်6သိန်းခွဲအချို့မြတ်ရနေပါတယ်။စီနီဂေါကစားမမဲ့ဖြစ်တဲ့ကိုလီဘာလီကတတရားလိုက်နေပြီးဒါကစော်ရီကိုရွေးချယ်ခဲ့လို့ပါကိုလီဘာလီဟာအဟီလေမှာတပတ်ပေါင်း 4,900 ရနေပါတယ်2022ဇူလိုင်ကလီဗာပူးနဲ့3နှစ်တတန်းတိုးခဲ့တဲ့အီဂျစ်တိုက်စစ်မှုဆာလာကတော့အန်ဖီမှာတပတ်ပေါင်း 3,000 ခွဲရနေပါတယ်ဂါနာကွန်းလေလူပါတီကတော့ပြစမလိုက်နေပြီးအာဆင်နယ်မှာတပတ်ပေါင်း 2,000 ရနေပါတယ်